ကလာပါခုကျွန်တော်ဒီဒုတိယအနေနဲ့ကတော့ဒီကျမ်ပါပေါ့နော်ကျွန်တော်ဒီကျမ်ပါကျော်ရဲ့နေလေးပါကျွန်တော်ဒီကျမ်ပါကျော်ရဲ့နေလေးကိုလက်ပိုင်းဆိုင်ရာအနေနဲ့ကျွန်တော်ဒီလေ့ကျင့်သွားရမှာဖြစ်ပါတယ်ကျွန်တော်ဒီကျမ်ပါကျိုးပေါ့နော်ဒီဂျင်းနန်ကျိုးခွေလေးပါဒီကျွန်တော်ဒီကျမ်ပါကျိုးလို့လွယ်တကူခေါ်ပါတယ်အဲ့တော့ကျွန်တော်ဒီဘာလို့ဒီကျမ်ပါဒီရေးပါရတယ်လဲဘာလို့
ကျွန်တော်ကဒီအဲကြောင့်တစ်ခုနဲ့တစ်ခုကိုစပေးချင်းအားဖြင့်၎င်းကျွန်တော်ဒီဘိုးတွေဘာတွေပြောင်းနေတာမျိုးဆိုရင်ကျွန်တော်ဒီတနေရာရနေဘိုးကျွန်တော်တို့သုံးပြုပြီးမှကြိုးပေးချင်းဖြင့်၎င်းပါတော့ကျွန်တော်အဲ့လိုပြဿနာတွေအတွက်ကျွန်တော်ဒီကျွန်တော်ကြိုးပေးရချင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ကျော်ရက်စကေးကိုလည်းကျွန်တော်ဒီဟိုကျော်လို့ရတဲ့အနေထားမှာကျွန်တော်ဒီဟိုအကြီးဆုံးနေရာအနေ
ကျွန်တော်တို့ဆိုတော့ကျွန်တော်ဒီကျမ်းပါကြော်မဲ့နေရာပေါ့เนาะဒီစာကျင်းမဲ့လူတွေအတွက်ကတော့ကျွန်တော်တို့ဒီကုန်းနဲ့ဒီစာကိဘုံမှာရှိတဲ့ဒီကုန်းနဲ့အကြီးဆုံးကုန်းနဲ့တနင်္လာရနေ့ကျွန်တော်ဒီရေဆုံးစာပြီးမှကျင်းရပါမယ်။ဘာလို့လဲဆိုတော့ကျွန်တော်ဒီစာလောက်တဲ့လူတွေအတွက်ကကြတော့ဒီတည်တည်လေးနေရာမှာတော့ကျင်းအဆင်မပြေပါဘူး။ကျွန်တော်ဒီရှေ့ခန်းမှာဟိုဒီကုန်းနဲ့ဖြ
ကျွန်တော်ကတော့ကျွန်တော်ဒီခဲကောက်အသုံးပြုပါမယ်ခဲကောက်ပူချိန်ကတော့ကျွန်တော်ဒီအရင်သုံးခဲလိုပဲနေရာ50တူသုံးရပါတော့နောက်အပူချိန်နည်းနည်းလေးလိုရဲဆိုရင်သုံးရနည်းနည်းလေးကြော်ကြော်လေးလောက်ထိထားပြီးမှသုံးပြုပါမယ်ပူစွာကျွန်တော်ဒီကြမ်းပါကြော်မယ်ဆိုရင်ကိုကြမ်းပါကျိုးဆက်မဲ့နေရာလေးကိုကိုခဲလေးနဲ့ဥစွာခဲကျွေးထားဖို့လိုအပ်ပါတယ်အဲ့တော့ခဲကျွေးထားဖို့အတွက်ကျွန်တော်ဒီကိုခ
ကျွန်တော်အခုလိုဒီကိုတံပါတိုးဆက်မှတ်နေရာလေးမှာခဲကျွေးပေးရခြင်းအကြောင်းကတော့ကျွန်တော်ဒီတံပါတိုးဆက်တဲ့အချိန်အလွယ်တကူဆက်လို့ရအောင်လို့ဖြစ်ပါတယ်ကျွန်တော်ဒီခဲကျွေးထားခြင်းအချင်းကျွန်တော်ဒီတံပါတိုးဆက်တဲ့အချိန်မှာပုံပြီးမှအဆင်ပြေပါတယ်တော့ခဲကိုလည်းကျွန်တော်အရင်ကျွေးဆောင်လို့ပါဘူးကျွန်တော်ဒီနည်းနည်းလေးဆိုရင်ရပါပြီအဲ့တော့ကျွန်တော်ဒီတံပါတိုးလည်းကျွန်တော်ဒီတိုင်းသွားဆက်ပြီးလို့မရပါဘူးကျွန်တော်ဒီခြေအပေါ်မှာဒီကျိုးမအုပ်ထားတဲ့ခြေလေးတွေကိုကျွန်တော်ဒီပြောင်းအောင်လို့တချို့ကြတော့ကျွန်တော်ဒီဓားပေါ့နော်ကျွန်တော်ဒီဓားလေးတွေနဲ့ဒီကျိုးထိတ်လေးကိုချစ်ပေးကြပါရစေဒီဓားပေါ့နော်ကျွန်တော်ဒီဓားလေးတွေနဲ့ကျိုးထိတ်လေးကိုချစ်ပေးကြပါရစေတချို့ကြတော့ကျွန်တော်ဒီခဲခွေလေးအသုံးပြုပြီးမှကျွန်တော်ဒီဂျမ်ပါကျိုးထိတ်ကိုဒီလိုလေးပေါ့နော်ဒီအပူနဲ့ခဲလေးနဲ့စားလိုက်တဲ့သဘောဖြစ်တယ်ဒီလိုလေးလှုပ်လိုက်ဆိုရင်ကြိုးထိတ်လေးရတော့ဒီခဲကတိုးလိုက်တဲ့နေရာလေးကအပူကဒီထုတ်ထားတဲ့ဒီခြေလေးတွေကစားရောင်းမှာဒီခဲလေးဖြူသွားပါတယ်ကျွန်တော်ဒီနည်းနဲ့လည်းရပါတယ်ဘုံဘုံကျွန်တော်ဒီလိုဓားလေးတွေပေါ့နော်ဒီလိုဓားလေးတွေနဲ့ခက်ကျိုးထိတ်တွေကိုအတားလေးချစ်ပေးခြင်းဖြင့်လည်းကျွန်တော်ဒီကိုကြံပါကျိုးဆက်မဲ့ဒီကျိုးထိတ်လေးကိုဒီပြုလုပ်ပေးနိုင်ပါတယ်အဲ့ကြောင့်ဒီကျွန်မဆက်ဖို့တဲ့အဆင့်တန်းဖြစ်ပြီးဆိုရင်ကျွန်တော်ဒီကြိုထိတ်လေးကိုထင်ကျူစီတဲ့ဒါလေးတို့ပေးလိုက်ပါမယ်တို့ပေးပြီးမှကိုကျွန်ပါကြိုထင်တဲ့နေရာလေးမှာဒီကြိုလေးနဲ့လာပြီးမှကြိုလာပြီးမှ K
ကျွန်တော်တို့ကဒီကိုကြမ်းမာကျိုးဆက်မှတ်နေရာလေးမှာခဲကျွေးပေးရခြင်းဆက်ပြီးလိုက်ပါမယ်ကိုကျော်လိုက်တဲ့ဂျိုဒီခံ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 လေးဖြစ်နေရပါမယ်ကျွန်တော်ဒီထိလိုက်တာနဲ့ပြုတ်သွားတာမျိုးပြတ်သွားတာမျိုးမဖြစ်ရပါဘူးနောက်တစ်ခုကကျွန်တော်ဒီကြမ်းမာကျိုးရနေရာဒီကိုကျော်မဲ့နေရာဒီကြီးတဲ့အနေထားမှုအဆင်မပြေအသိပြဿနာမရှိဘူးမြေကျွန်တော်တေးတဲ့အနေထားလေးတွေဆိုရင်နည်းနည်းလေးပြဿနာရ
ဒီလေးကျင်လာရပါမယ်ဒီလေးကျင်လာဆိုရင်ကြော်လာကြိုးလေးတွေကိုဒါလေးဖြတ်လိုက်ပါနောက်တနေရာကြော်မယ်ဆိုရင်ကျွန်တော်ခဏကြော်မယ့်နေရာလေးပေါ့နော်ဒီထက်တီးတဲ့နေရာလေးကိုကျွန်တော်ထက်ရှာပြီးပါပြီးရင်ကိုကြော်မယ့်နေရာလေးကိုခဲလေးဒါလေးချွေးပြီးပါ ဒီကိုကြော်မဲ့နေရာလေးကိုခဲလေးတွေးပြီးပြီဆိုရင်လည်းကျွန်တော်ဒီကိုကြော်မဲ့ချမ်ပါကျိုးပေါ့เนาะဒီချမ်ပါကျိုးထဲလေးကိုလည်းခုနလိုပဲဒါလေးနဲ့ချင်ချင်းမချင်းဒီခဲခွေလေးနဲ့ဒါလေးတို့ပြီးပါ ကိုဂျမ်ပါကျိုးထိတ်လေးရဒီလိုလေးဖြူသွားမှသာလဲကျွန်တော်ဒီဂျမ်ပါဆက်လို့အဆင်ပြေပါမယ် နောက်ထောင်းကန်တိုင်းကျွန်တော်ဒီဂျမ်ပါဆက်မယ်ဆိုရင်ကျိုးလေးရဒါလေးသူးစီလေးနဲ့တို့ပေးပါ ပြီးရင်ကိုဂျမ်ပါဆက်မယ့်နေရာလေးမှာဒီကျိုးလေးကိုအရင်မှခဲလေးလောက်တို့ပေးပါ ဒီလိုလေးတတရရလေးလည်းဖြစ်နေရပါမယ်ခဲလေးရမ်းကြီးရပါဘူးခိုင်ခိုင်ခန့်ခန့်လေးလည်းဖြစ်နေရပါမယ်အဲ့လိုလေးကျွန်တော်ဒီတဖြည်းဖြည်းနဲ့ဟိုအကြီးရနေတဖြည်းဖြည်းအသေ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 းတဖြည်းဖြည်းစီကျွန်တော်ဒီ ဂျိုး ဆက်ပြီးမှကျင့်သွားရအောင်ပါမယ်နောက်ဆုံးပဲအဆင့်အထိကျင့်သွားရမလဲဆိုရင်တော့ကျွန်တော်ဒီ IC 6000လေးတွေပေါ့နော်ကျွန်တော်ဒီ IC IC 7000ကနေကျွန်တော်ဒီဂျမ်ပါကျိုးလေးထုတ်ပေးနိုင်တဲ့အနေအထားမျိုးအထိကျင့်ရမှာဖြစ်ပါတယ်အဲ့အချိန်ကျတော့ကျွန်တော် IC 8000ကနေဂျမ်ပါကျိုးထုတ်ရင်တော့ဒီရိုးရိုးဂျမ်ပါကျိုးတွေနဲ့အဆင်မပြေတော့ပါဘူးဒီရိုးဂျမ်ပါကျိုးတွေရာနည်းနည်းလေးဟိုကြီးတဲ့အတွက်ကျွန်တော် IC ပြန်တတ်တဲ့အချိန်ကျရင်အဆင်မပြေပါဘူးအဲ့တော့ကျွန်တော်ဒီအဲ့လိုမျိုး IC အောက်ကနေဂျမ်ပါကျိုးထုတ်မယ်ဆိ
ကနေဒါခြေတော်ငုပ်လေးတွေကိုကျန်ပါကြော်တဲ့အဆင့်ရတော့ကျွန်တော်ဒီဖုန်းစပြင်မဲ့လူတွေတွေ့ကြတော့တိတ်တော့ဟိုလေ့ကျင့်ရမယ့်အနေထားမျိုးထိတော့မဟုတ်တွေပါဘူးကျွန်တော်ဒီစာပြီးလေ့ကျင့်ရမယ့်အနေထားတွေရတယ်ကြတော့ဒီ ဒီခြေတော်ငုပ်လေးတွေကိုဒီကွန်ဒက်တာခြေတော်ငုပ်လေးကျန်ပါကြော်တဲ့ချိန်နည်းနည်းသတိထားရပါတယ်ကျွန်တော်ဒီခဲကောက်ဒီငုပ်ကိုလည်းတွားထည့်လို့မရပါဘူးဒီကွန်ဒက်တာလေးကော်ဖြစ်တဲ့အတွက်ကျွန်တော်အပူနဲ့တွားထည့်ရင်အဲဒီကော်လေးတွေကပျော်သွားနိုင်ပါတယ်အဲ့တော့ကျွန်တော်ဒီသတိထားရပါတယ်
ဥစွာကိုဂျမ်မာကျော်မဲ့ခြေတောင်းငုတ်လေးတွေကိုရင်ဆုံးဒီကိုခဲလီနဲ့ပေါ့နော်ခဲကျွေးထားပေးဖို့လိုပါတယ်ဒီခဲလီဥစွာကျွေးပေးရပါမယ် ဒီကိုခဲကျိုးကြံပါကျိုးဆက်မဲ့ငုတ်လေးတွေကိုကျွန်တော်ဒီစိတ်ရှိရှိလေးနဲ့ခဲလေးကိုဒီခြေလေးကျွေးပါကျွန်တော်ဒီကိုခဲလေးနည်းနည်းလေးတွားလျှော်တဲ့အနေထားမျိုးထိပြောင်းလို့ကျွေးပါအဲ့တော့ဘာလို့လဲဆိုတော့အဲ့လိုမျိုးကိုခဲလေးကျွေးထားမှသာလေကျွန်တော်ဒီကြံပါကျိုးဆက်ပေးတဲ့ချိန်ကျရင်အဆင်ပြေနိုင်မှာဖြစ်ပါတယ် ကျွေးတဲ့အချိန်ကျရင်လည်းကျွန်တော်ဒီကိုကြံပါကြော်မဲ့ထိတ်လေးလောက်เนาะနည်းနည်းလေးလောက်ပဲ ကျွေးရင်ရပါပြီ ဘာလို့လဲဆိုကျွန်တော်ဒီရှေးလုံးကြီးရယ်ဆိုရင်ကျွန်တော်ဒီတခြားနေရာလေးတွေမှာဒီကောင်လေးတွေကသွားရင်ပူးနေမှာဆိုလို့ဖြစ်ပါတယ်ကျွန်တော်ဒီကျိုးဆက်မဲ့ထိတ်လောက်ပဲကျွန်တော်ဒီအပေါ်ကကြေးအုပ်ထားတဲ့ဟာလေးကိုရှင်းပြရခြင်းဖြစ်ပါတယ် ကျွန်မကြော်တဲ့နေရာငုတ်လေးကိုရောက်ပြီဆိုရင်ကျွန်တော်ဒီခဲကောက်လေကျွန်တော်ဒီလိုအကွေးဆိုရင်ဒီလိုလေးဒီလိုမကင်ပါဘူးကျွန်တော်ဒီတိုင်းလေးကွေးတဲ့အတိုင်းလေးပဲဒီလိုလေးပဲကင်ပါမယ်ဆိုရင်ကျွန်တော်ဒီမှာကွန်နက်တာရဲ့ ခြေတောင်းငုတ်တချောင်းကိုဂျမ်ပါကြိုးလို့ပြီးရောပါပြီကိုကြော်လိုက်တဲ့ဂျမ်ပါကြိုးဒီဂျမ်ပါကြိုးကြော်လိုက်တဲ့အငုတ်ဒီတချောင်းငုတ်နဲ့တော့ပူးနေလို့မရပါဘူးကျွန်တော်ဒီလိုမျိုးကြော်တဲ့အနေထားမှာလဲခိုင်ခိုင်ခန့်ခန့်လေးကြော်နိုင်အောင်ရေးကြည့်ပါတယ်အဲ့တော့ကျွန်တော့်ကျင့်သွားရမှာဒီဒီခြေတောင်းငုတ်လေးတွေကိုသပင်ချင်းစီဂျမ်ပါကြော်ပြီးမှကျင့်သွားရမှာဖြစ်ပါတယ်နောက်ကြော်တဲ့
จูหลายมาเสร็จจีบ้าเอาก้อนไหนเจนเล่าเดี๋ยวส่วนเดียวเอาก้อนไปเดี๋ยวพี่แต่ตอนแรกเฉียงจ้าเราจะเอาไปว่าใส่ละเอาก้อนเปลี่ยวไหลพี่ตอนเดี๋ยวบาร์เร่เราจะเนี่ยเอาไปว่าเนี่ยเอาไปพี่ใส่ละบ้าเราจะดีเจนเจนว่ายามาดีไม่ใช่เรื่องนี้เนี่ยสามีมาดีผมสามีมือด้วยพี่เราดอมเหมือนส่วนละบ้านใส่เจนว่ายามาดีที่จำบาสเกี่ยวที่คนในตาลีดีบ่เนาะที่ชิดเอาคนในตาลีดีงบเลี้ยวโจนายเนี่ยที่บ่งบโจเรนี่ทำมาเลยจำบา
ကျင်းလာရမှာဖြစ်ပါတယ်စာလုံးတဲ့အနေထားမှာဒီကျွန်တော်ကခက်ခဲနိုင်ပါတယ်နောက်တစ်ခုကခဲရီမသုံးတတ်သေးဘူးဆိုရင်တကနိုးလည်းတငုတ်ကျန်ပါကျော်လို့ရတော့ပေမဲ့လည်းခဲပူးနေတာနောက်ခဲလုံးလေးတွေကြီးနေတာမျိုးဖြစ်တတ်ပါတယ်အဲ့တော့အဲ့လိုဖြစ်ပြီဆိုရင်လည်းကျွန်တော်ကဟိုစိတ်ဓာတ်မကျပါနဲ့ကျွန်တော်ဒီအချိန်ပေးပြီးမှဆွဲရှိရှိနဲ့ဒီကျန်ပါကိုကျင်းလာရမှာဖြစ်ပါတယ်က
ကျွန်တော်တို့ဒီဟိုဆေးရဲကျင်နိုင်ရင်ဆေးရဆာလောက်ဆင်ပြပါမယ်ဟိုဥမာဆေးရကျင်နိုင်တဲ့လူတွေရဲ့နဲ့ဆေးကျင်နိုင်တဲ့လူတွေမတူနိုင်ပါဘူးအဲ့တော့အဲ့အနေထားမှာလဲကျွန်တော်ဒီဂျမ်ပါကြော်တဲ့ဒီလက်စကေးကိုလဲကျွန်တော်တို့အသေးချာလေးကြော်နိုင်အောင်ကိုကြော်လိုက်တဲ့ဂျမ်ပါကြော်ဒီလဲတတရရရပေါ့နော်ကျွန်တော်ဒီခဲဆက်လိုက်တဲ့နေရာမှာလဲတတရရရဖြစ်အောင်တငုံနဲ့တငုံပူးမနေ
ကျွန်တော်ဒီ IC ငုတ်တွေကိုခဲကျမ်းပါကျော်ဖို့မလို့အပ်သေးပါဘူးကျွန်တော်ဒီအမြင်ဆုံးအနုံဆုံးဒီကွန်နက်တာလေးတွေပေါ့နော်ကွန်နက်တာဒီလိုကွန်နက်တာခြေတောင်းငုတ်တွေတပင်နဲ့တပင်ပူးနေခြင်းမရှိအောင်နောက်ကိုကြော်လိုက်တဲ့နေရာလဲဒီတက်တက်ရဲရဲလေးဖြစ်နေအောင်ကျမ်းပါဆက်နိုင်ရင်အဆင်ပြေပါပြီအဲ့တော့ကျမ်းပါဆက်တာဒီကျွန်တော်ဟိုခုနပြောခဲ့သလိုပါပဲဟိုရက်အကန့်တက် ပလောက်ချင်းရမယ်ဆိုတော့အကန့်တက်တော့မရှိပါဘူးမိတ်ဆွေတို့ကျင်နိုင်ရင်ကျင်နိုင်တယ်လို့မိတ်ဆွေတို့အတွက်အကျိုးရှိမှာဖြစ်ပါတယ်အဲ့တော့အခုကျွန်တော်ပြောပေးခဲ့တဲ့ဒီကျမ်းပါကြော်တဲ့နီးလေးတွေကိုကြည့်ပြီးမှမိတ်ဆွေတို့အနေနဲ့ကျမ်းပါပြူလုပ်ဖို့အတွက်အဆင်ပြေမယ်လို့ညွှန်လင်းပါတယ်ဒါဆိုအခုကျွန်တော်တို့ကျင်သွားရမှာဒီကွန်နက်တာ ဒီကွန်နက်တာရဲ့ခြေတောင်းငုတ်လေးတွေကိုလည်းတငုတ်နဲ့တငုတ်ပေါ့နော်ဟိုမပူးတဲ့အနေထားမျိုးအထိကျန်ပါကြုံနိုင်အောင်ကျင်သွားရပါမယ်ကျွန်တော်တို့ဒီကျန်ပါကြော်လိုက်တဲ့အနေထားမှာလည်းကျွန်တော်တို့ခဲကောက်ကြောင့်ဒီကွန်နက်တာဒီပျက်စီးသွားခြင်းမဖြစ်ရပါဘူးကျွန်တော်ဒီအဲ့တော့ကျွန်တော်ကျန်ပါကြော်တာဒီအချိန်များများပေးပြီးမှကျင့်ဖို့လိုအပ်ပါတယ်ကျွန်တော်အနေနဲ့အကြံပေးချင်တာကလည်းဒီစကျင့်တ
ဒီစကေးလေးတွေကကျွန်တော်တို့အဆင်ပြေလာမှာဖြစ်ပါတယ်အဲ့တော့များများကျင့်တဲ့လူအတွက်အကျိုးများများရမှာဖြစ်ပါတယ်အခုကျွန်တော်ပြောရဲ့ဒီအချက်မှာကျင့်ရမယ့်နီလေးတွေတိုင်းမဆိုလို့လိုက်လုံးမယ်ဆိုရင်တော့မဆိုလို့ရဲ့ဒီလက်ပိုင်းဆိုင်ရာကျွန်တော်ဒီလိုအပ်တဲ့ဟာလေးတွေလည်းကျွန်တော်ဒီဟိုလေ့ကျင့်ပြီးမှပို့ပြီးမှအဆင်ပြေလာမှာဖြစ်ပါတယ်ဟိုကျွန်မကျင့်လည်းကျွန်တော်ခုနပြောခဲ့
င်းနိုင်သလောက်မိတ်ဆွေတို့အတွက်အကျိုးများမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးကိုကြည့်ပြီးမှမိတ်ဆွေတို့အနေနဲ့ဒီဂျမ်ဘာဘာလို့ပြုလုပ်ရတယ်ဒီဂျမ်ဘာဘာလို့ပြုလုပ်ရတယ်ဆိုတော့အနေထားလေးတွေကိုနားလည်သဘောပေါက်နိုင်မယ်လို့ယူဆပါတယ်ကျေးဇူးတင်ပါတယ်